COVID-19 response မှာပါဝင်နေကြတဲ့မြန်မာပြည်တဝန်းမှာရှိကြတဲ့တချို့ဒီစေနာလုံအားရှင်များ၊ကျန်းမာရေးဝန်ထမ်းများ၊လူမှုရေးဖွဲ့စည်းများ၊တိတ်ဘူးပြောက်ချင်းဒီပါဝင်ဆောင်ရွက်နေသူများအားလုံးကိုဂုဏ်ပြုရပါ၊လေးစားရပါ၊ကျေးဇူးတင်ပါတယ်ရှင်။ COVID-19 အတွက်ခြေတန်းတိုက်စစ်မှုများဖြစ်ကြတဲ့ကျန်းမာရေးဝန်ထမ်းများ၊ Quarantine ဝင်နေသူများ၊ Home Stay နေသူများဘောက်ဖရာဟုံးလုံးနေသူများစတဲ့ဖြစ်သတ္တာမျိုးမျိုးကနေဒီသူပေါင်းတွန်းလှန်နေကြတဲ့တငယ်ချင်းတို့ရေအားလုံး fighting မိမိရဲ့ဒီ home stay ကာလအတွင်းမှာစိတ်ဓာတ်တွေလည်းမကြကြပါနဲ့အားလုံးတက်တက်ကြွကြွစိတ်ချမ်းသာပူချမ်းသာနဲ့ home stay ကာလကြီးကိုကြုံဖြတ်နိုင်ပါစေလို့ဆုမကောင်းတောင်းလိုက်ပါတယ်ရှင်ပရာဟိတလုံးငန်းတွေလုံပြီးတော့ရှေးဆုံးကနေပြီးတော့ထွက်ပြီးတော့ကာကွယ်ပေးနေတဲ့မိဘတော်မတွေအားလုံးကိုကြိုးစားပါဆက်ပြီးတော့အားတင်းထားပါကျွန်တော်တို့အားလုံးပြုစုဖြည့်ကျော်ကြမယ်နော်အခုလိုမျိုး COVID-19 ရောဂါကိုကာကွယ်တိုက်ထုတ်နေတဲ့အချိန်ကာလမှာပထမဦးစွာကျန်းမာရေးဌာနကဝန်ထမ်းများအားလုံးကိုကျေးဇူးတင်ပါတယ်ပြီးတော့နောက်ပြီးတော့ Stay Home ကာလမှာပါဝင်ပူးပေါင်းပေးကြတယ်ပေါ့နော်ဒီလူတွေအားလုံးကိုလည်းကျေးဇူးတင်ရှိပါတယ်ဒီ Stay Home ကာလလွန်မြောက်သွားတဲ့အချိန်မှာလည်းကျွန်မတို့ဟာအပြင်ထွက်လို့ရှိရင် Mask တွေဆက်ပြီးတော့တက်သွားမယ်မကြာခဏလက်ဆေးမယ်ဒီလိုမျိုးညွှန်ကြားချက်တွေကိုဆက်လက်လိုက်နာခြင်းအပြင် COVID-19 ရောဂါကိုဆက်ပြီးတော့ကာကွယ်သွားကြပါစို့နော် Quarantine ဝင်ခြင်းအပြင်မိမိအတွက်တာမှာကမိမိရဲ့မိသားစုမိမိရဲ့ပတ်ဝန်းကျင်မိမိရဲ့နိုင်ငံအတွက်ဒီ COVID-19 ဆိုတဲ့ရောဂါကဆိုပြီးတွန်းလှန်တိုက်ထုတ်တဲ့နေရာမှာတတတအားအနေနဲ့ပါဝင်နေရလို့သဘောထားပြီးတော့မှဒီ Quarantine ဝင်တဲ့အချိန်ကိုအေးဆေးစွာကြောဖြတ်နိုင်ပါစေအားလုံးလည်းဒီရောဂါကဆိုချက်လွတ်မြောက်နိုင်ပါစေလို့အားလုံးကျေးဇူးတင်ပါတယ်ဒီ COVID-19 ကာလမှာရောဂါကြီးဆက်လက်ပြီးတော့မပြတ်ပေါ်အောင်ဘိုင်းဝန်ကူညီပြီးတော့ရှေ့တန်းနဲ့ဆောင်ရွက်ပေးနေကြတဲ့ဆရာဝန်တွေတူနာဗျူတွေဒီစေဝန်နဲ့အားလုံးကိုအထူးကျေးဇူးတင်ပါတယ်။ COVID-19 ကာကွယ်တိုက်ဖြတ်ရေးမှာပူးပေါင်းပါဝင်ဆောင်ရွက်နေကြတဲ့ဆရာဝန်များ၊ဆေးပညာရှင်များနဲ့သက်ဆိုင်ရာဌာနတည်တည်တို့မှတာဝန်ရှိသူများအားလုံးကျေးဇူးများကြီးတင်ပါတယ်။ဆက်လက်ပြီးယောဂပြန်ပေါင်းမှုတားဆီးရေးမှာအာဝန်ကူညီဆောင်ရွက်ကြပါသို့ Fighting Myanmar လုပ်ငန်းခွင်တွေကိုပြန်လည်ဝင်ရောက်နေကြတဲ့ဝန်ထမ်းများအားလုံးကျမနဲ့အတူတူဇွဲမလျှော့ပဲဒီ COVID-19 ရောဂါကိုတွန်းလှန်တိုက်ထုတ်ဖို့အားပေးစကားလေးပြောကြလိုက်ပါရှင်။ပင်သွားရင် mask တက်သွားပါအားလုံးပဲဆက်ဆက်ရရကျန်းမာရေးယူဆကြပါ။ COVID-19 ရောဂါအတွက်ကိုချိုးစွန်ပြီးရှီတန်းနေအသက်ပေးကာကွယ်နေသူများအားလုံးကိုလေးစားကွန်ထရိုးလုပ်ပါဗျာ။ COVID-19 ရောဂါမပြန့်ပွားအောင် home stay နေကြတဲ့သူတွေ quarantine လုပ်နေကြတဲ့သူတွေအားပေးထားကြပါနော်။အချိန်တစ်ခုရောက်လို့ရှိရင် COVID-19 ကိုအပြီးတိုင်တိုက်ထုတ်နိုင်မှာဖြစ်ပါတယ်။အားလုံးပဲဆက်လက်ကြည့်တက်ကြရအောင်နော်။COVID-19 ရောဂါတိုက်ဖြစ်ရေးအတွက်ကြာရတာဝန်ကိုကြာရနေရအောင်ထမ်းဆောင်နေကြတဲ့တဦးချင်းတယောက်ချင်းစီတိုင်းကျန်းမာပေးခြင်းကြပါစီလို့ဆန္ဒပြုစုတောင်းပါရှင်။ယောဂါမပြန်ပေါ်အောင်ကူညီတော့အပြင် home stay နေကြတဲ့သူများစတဲ့ COVID-19 ကိုကာကွယ်ထိန်းချုပ်နိုင်နေနိုင်မယ်။လုပ်ငန်းများတွင်ကူညီပေးနေတဲ့တယောက်ချင်းစီတိုင်းကိုအားလုံးကျေးဇူးတင်ပါတယ်လို့ဒီနေ့ကနေပြောလိုပါတယ်။ကျန်းမာရေးဝန်ထမ်းများအားလုံးနဲ့ကမ္ဘာပေါ်မှာရှိတဲ့ခုနရဲ့တာတမီများအားလုံးကျန်းမာပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။အိမ်မှာပဲstay at home လုပ်ပြီးတော့ဒီ covid-19 ကာလကြီးကိုဖျက်ကျော်ဖို့အတွက်ကြိုးစားနေကြရတဲ့မိသားစုတဦးတယောက်ချင်းစီအားလုံးကိုရောကျေးဇူးတင်ပါတယ်ရှင်။အားလုံးပဲကျန်းမာချမ်းသာကြပါစေ။နိုင်ငံတော်ကချမှတ်ပေးထားတဲ့စီမင်းစည်းကမ်းတွေကိုတလိတဆနဲ့လိုက်နိုင်ဆောင်ရွက်ပေးကြတဲ့ပြည်သူလူထုကလူတွေနဲ့မိသားစုဝင်တွေအားလုံးတယောက်ချင်းစီတယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။အဲ့တော့အခုလို covid-19 ကာလလေးကိုကျမတို့နဲ့အတူတူကြော်ဟွန်းနိုင်ကြမယ်လို့မြောင်းလဲပါလေအားလုံးပဲအတူတူကြောက်ဖြတ်ကြမယ်နော်အားလုံးပဲ fighting home stay နေပြီးတော့တစ်ခါတလံအနေကိုကြီးပါဝင်ပေးနေတဲ့မိဘပြည်သူများဝန်ထမ်းများကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ရှေ့ဆက်ပြီးတော့လည်းပါဝင်ကူညီပေးကြဖို့တိုင်တွန်းအပ်ပါတယ်အားလုံးပဲကျေးမချမ်းသာကြပါရှင်ခင်နိုင်အိမ်မှာပဲနေမှာတကယ်လို့မဖြစ်မမေအပြင်သွားရမယ်ဆိုရင် mask ကိုတက်ပါတကယ်လည်းလို့အပြင်ကပြန်လာတိုင်းလက်ကိုဆေးပါနော်COVID-19 ဖြစ်ပါနေတဲ့အချိန်မှာတဝက်ကြီးကြောင့်ကြီးစီရနေပြီးတော့မှပုံပေါင်းဆောင်ရွက်ပြီးတော့မှကူညီပေးရတဲ့အတွက်ကြောင့်မို့လို့စိတ်သက်ကိုအားလေးတွေပေးတဲ့အနေနဲ့ကျမတို့ကကျေးဇူးတင်စကားလေးနဲ့ပြောချင်ပါတယ်။အားလုံးစိတ်သက်မကြဘူးနဲ့ဒီယောဂဆူယိုကျမတို့အတူတကတွန်းလှန်တိုက်ထုတ်မယ်လို့လည်းယုံကြည်ပါတယ်။တဝက်ကြီးကြောင့်ချင်းစီနိုင်ကိုလည်းကျမတို့ကကျေးဇူးအများကြီးတင်ရှိပါတယ်။ဒီမှာနိုင်ငံမှာ COVID-19 ယောဂတွန်းလှန်ရေးမှာကူညီကြတဲ့ခနာဆိုင်ရာအသီးသီးမှာတောင်းပန်ရှိသူများ၊ကျန်းမာရေးဝန်ထမ်းများ၊ volunteer များရိုက်တာအသင်းဖွဲ့များအားလုံးကိုရင်းနှီးရနေကုန်ပြုအပ်ပါလိမ့်ရှင်ကျေးဇူးနဲ့အရင်တင်ပါလိမ့်ရှင်ဆရာဝန်တွေရောဝမ်းကူပေးတယ်လူတွေရောအဲ့လိုသမီးရောကျေးဇူးတင်ပါတယ်
တိုင်းမီတွားထုတ်မြင်ကြတယ်ဆရာဝန်ဆရာမတွေနဲ့တာဝန်ရှိလူကြီးမင်းတွေကိုအများမဲကျေးဇူးတင်ပါတယ်ရှင်ဒီကိုဗစ်ရောဂါဆိုပြီးကိုတားထုတ်နေကြတဲ့ဆရာဝန်များအားလုံးနဲ့ပူပေါ်ပါဝင်သူများကိုခေါ်ကြည့်ရပါတယ်ဒီမှာနေရစီရမယ်ဒီသွားပြီးနားလည်းစီးရမယ်အပြေသွားတဲ့ခါမှာလည်းစီးလို့ရပါတယ်မဖြစ်မနေလုံလောက်ကတော့ပါရောက်နေရတယ်ခင်ဗျာဒီလိုအချင်းတို့တားဟိတ်တာအချင်းတို့ခင်ဗျာဒီချင်းပြောက်စီးတိုင်းကိုကျမနဲ့အတူဒီရောဂါကြီးပြောင်းပြန်သွားအောင်အတူတူလေးဆိုင်ကြပြန်ကြပါစို့စိတ်ကြတာလေးအောင်ရည်ရည်ဆွေးချော်ရည်မရှိရဲနဲ့ဒီလိုဆိုင်ကြပြန်ကြပါရမှာစို့ကွာရန်တင်းဝင်နေတဲ့လူကိုလည်းစိတ်ဓာတ်မကျဖို့အတွက်ပြောချင်ပါလေကွာရန်တင်းဝင်နေပြီးတော့ကျောင်းရောဂါမပြတ်ပွားအောင်တပတ်တလန်းနေကူညီပေးတဲ့အတွက်လည်းအရင်ဝင်ကျေးဇူးတင်ပါတယ်Zifam, caring for well-being.